မလာအတွင်းမှာနိုင်ငံတကာခြေဆံပွဲအဖြစ်ရှင်ပြိုင်ကစားမဲ့ကာကစ္စတန်အသင်းနဲ့မြန်မာအသင်းတို့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဒီလအတော်အတွင်းမှာအာရှတိုက်ကနိုင်ငံတကာပြိုင်ပွဲတွေနဲ့ခြေဆံပွဲစဉ်တွေမရှိတဲ့ကာလဖြစ်ပေမဲ့မလာအတွင်းမှာတော့ဖီဖာသီးမှတ်ပြုနိုင်ငံတကာခြေဆံပွဲဖြစ်မြန်မာအသင်းနဲ့ကာကစ္စတန်အသင်းတို့ခြေဆံပွဲရှင်ပြိုင်ကစားကြမယ်လို့ကာကစ္စတန်အသင်
ချေဆန်းပွဲကိုစီစဉ်ခဲ့တာဖြစ်ပြီးမလာအတွင်းမှာဖီဘာအသင်းမြတ်ပြုနိုင်ငံတကာချေဆန်းပွဲနှစ်ပွဲကိုရှင်ပိုင်ကစားသွားမယ်လို့လည်းသိရပါတယ်နိုင်ငံတကာချေဆန်းပွဲရှင်ပိုင်ကစားဘုတ်အတွက်လက်ရှိလောလောဆယ်မှာအိန္ဒိယလည်းရွေးစဉ်တင်တဲ့မြန်မာလည်းရွေးစဉ်တင်ကိုကမ်းလှမ်းမှုတွေပြုလုပ်ထားပြီး မလာအတွင်းမှာကာဂျစ်စတန်တင်တဲ့နိုင်ငံတကာချေဆန်းပွဲရှင်ပိုင်ကစားဘုတ်တဘောတူခဲ့တဲ့မြန်မာအသင်းကတော့မချသေးခင်ရပ်ပိုင်းကမှနီးပြားကျွန်းအန်တွန်နီဟင်းနဲ့စာချုပ်ဖြတ်သိမ်းခဲ့တဲ့အတွက်မြန်မာအသင်းကိုကင်တွယ်ဖို့နီးပြားတက်တက်ကိုရှာဖွေနေပြီဖြစ်ပါတယ်။ဒါကြောင့်ချေဆန်းပွဲအမှီနီးပြားကျုပ်အသစ်ရှာဖွေနိုင်မလားဒါမှမဟုတ်လက်ထောက်နီးပြားကိုပဲယာယီနီးပြားဖြစ်ခန့်အပ်ပြီး
Mala Dema, Kajistan, then at Chesan, where she began Gazabo at the board, Unigera, and Patabi, Manaya Bolon, watch out when she do to Ugaro, Mala Dema, Kajistan, then at Chesan, where she began Gazabo at the board, Unigera, Mamadi, a chasin, need a cabasin, the Machadigo Pian, and Mittenbo, Taba, Eddie Chesan, Boatle, Mamadigo, kind Drebo, Nibia Jotago, Satin Shawi, Navy Pibare, the Matara, Yanima, Athena, Saint Peter, Nibia, go Machatriga, who saw in all. Pirin Nibia Ridega, Nibia de Ugo, Jai, Nibia Cho, Pier Cabby, a thing go Jai kind to a sebo, Pilana, and so be much happy, barry. Kajistan, then it, Nema, then no, and the towns are go good in Navima, Kavapala, Ashazon, Dudias and Chesebwe, Ashafla Chesebwe, ma, Machakana, dress only, she did attend the temp to be do. Now so she being a sad, poison, Tombema, Nema, then at Tombus along Yening Tabare. A good thing, sir, bigger, Agaro, Mela Drema. Nanganaga Chesambo appeared Shimpiangazame, Kajistan, Tina, Mamadino, Jango, Tinsa, Bigger Apchebare, Chishu Abriadra, Alongo, Chesu de Mare.